DPP တပိတ်ကပြန်ကြိုဆိုပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့ဒီမတန်ဆွမ်းတွေကိုမြန်မာလူအဖွဲ့အစည်းကဘယ်လိုဆက်ဆံနေလဲဘယ်လောက်အလေးထားနေလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးကြဖြစ်ပါတယ်တတိယပိုင်းဖြစ်ပါတယ်ကျွန်တော်အရင်ဆုံး flow ကိုစပြီးတော့မှဖွင့်ပေးချင်ပါတယ်နောက်မှပြောမယ့်လူတွေခု2019မတန်ဆွမ်းဥပဒေမှာအဲ့ဆန္ဒအခွန်ကင်းလွတ်ခွင့်ဆိုတဲ့ကိစ္စတွေဒီပါလားမသိဘူးခင်ဗျအဲ့ဒါလေးတစ်ချက်သိရင်လို့ရတယ်အခုတော့အခွန်ပေးနေရတာတွေရှိနေရတယ်ကျွန်တော်တို့ပေးနေရတယ်အခွန်ကကျွန်တော်တို့ကအလုပ်ကင်ခွင့်လန်းနေပိုင်းမှာအားနေပြီးတော့ပတ်စံရှားတာပို့ခတ်ပြီးတော့အခွန်ကြတော့ကျွန်တော်တို့ကတားပေးရတဲ့ပုံစံမျိုးတွေကျွန်တော်ကြုံတွေ့နေရလို့ဒါအရင်တော့ဒီမင်းတို့မင်းလက်ထက်ကတော့ဒီလိုခင်းလွတ်ခွင့်ရှိခဲ့ပြီးတော့အခုချိန်မှာအာရှိတင်တယ်ပေါ့ဒီအခွန်ခင်းလွတ်ခွင့်ဆိုဟိုခက်ကတော့ရှိခဲ့ရဆိုတော့ကျေးဇူးများတင်ပါတယ်ကောင်းပါတယ်အခုအဓိကကျွန်တော်တို့အလုပ်ကင်ပန်းလဲသွားတော့မလို့ဆိုတော့ကြိုးစားတာကောင်းပါတယ်ကျွန်တော်တို့ကပတ်စံဆွမ်းတွေကအလုပ်ကင်ကြတော့ခက်တယ်ဒါပေမဲ့အခွန်ကြတော့ပေးနေရလို့ရှိရင်တော့နင့်နာတာပေါ့နော်ဆရာကအဓိကမေးတာဇော်လင်းထုံးဥပဒေမထဲမှာအဲ့အရာတွေပါသလားပေါ့နော်မတန်ဆွမ်းသူခွန်ရေးဆိုင်ရာဥပဒေမှာကျွန်တော်တို့ရဲ့ပါပါတယ်ဗျခုနကတော့ပြောခဲ့သလိုမတန်ဆွမ်းအယောင်ဆောင်ပြီးတော့အခွန်ကိလွတ်မှာလားမတန်ဆွမ်းသူတွေကိုရောဘယ်လိုမျိုးအလုပ်ဘယ်လိုလုပ်ကြသလဲဘယ်လောက်ပုံစံမျိုးလုပ်မှလဲဆိုတာအဲ့လောက်တကယ်လက်တွေ့အကောင့်တွေဖွင့်နေရမှာတော့မရှိဘူးဗျဟုတ်ကဲ့ဆရာကအဲ့ဒီအခုပြောနေတဲ့ argument ပေါ်မှာဆရာနည်းနည်းပြန်ဖြေနေတာရှိလားဟုတ်ကဲ့ခွန်မှာလည်းသူ့အတူခွန်ဥပဒေရှိတယ်တတ်မှတ်ထားတာရှိတယ်တော့ဒီတိုင်းကျွန်တော်တို့လည်းလက်ရှိခွန်ပေးနေတယ်သို့တော်လည်းတက်ဆိုင်ရာဆိုင်တဲ့ဝန်ကြီးဌာနကအမိန့်ညွှန်ကြားစွာထုတ်ပေးဖို့လိုတယ်ဟုတ်ကဲ့နောက်ခုနောက်တစ်ခုကျွန်တော်အလုပ်ကင်ကိစ္စလေးတူဟုတ်ကဲ့ဥပဒေမှာကိုတာဆစ်ဆန်လုံမယ်လို့ပါသွားပြီဒီဥပဒေကိုအရင်ဆုံးလုံမှကိုဒါဆစ်ဆန်ကိုလုံနိုင်မှမြန်မြန်လုပ်ရမှာအဲ့တော့ကိုဒါဆစ်ဆန်လုံနိုင်ဖို့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့လက်ရှိအလုပ်ကင်ကော်မတီကမတန်ဆွမ်းသူတွေပတ်ပုံတင်တဲ့နေရာမှာမတန်ဆွမ်းအမျိုးအစားကဘာလဲသူ့ရဲ့မတန်ဆွမ်းမှုဒီဂရီကဘယ်လောက်ရှိတယ်လဲဘယ်လိုအလုပ်ကင်လုံလုံလုံနိုင်တာလဲဟုတ်ကဲ့အဲ့တော့သူတို့အတွက်ကျွန်တော်တို့ကဘယ်လိုအလုပ်ကင်မျိုးတွေဖန်တီးပေးလို့ရမလဲဒီလေးခုကျွန်တော်တို့ကသိဖို့လိုတယ် UN က UNCRPD ကဒီမတန်ဆွမ်းသူတွေအလုပ်ကိုင်လုပ်ပေးရမှာပြောတယ်ကဲမြန်မာပြည်က UN အဖွဲ့အစည်းဘယ်နှဖွဲ့ရှိတော့အဲ့ဒီမှာမတန်ဆွမ်းသူဘယ်နှယောက်ကတ်တာပြပြီလဲဘယ်သူဖြင်းနိုင်လဲဆမကဖြစ်တယ်ဒီမှာမတန်ဆွမ်းမှတ်ပုံတင်ကိစ္စနဲ့ပတ်သက်တဲ့ဟာလေးကိုကျွန်မနည်းနည်းပြောချင်ပါတယ်။ Autism ရဲ့ Down syndrome ရှိတဲ့ဘာညာသတ်မှတ်တာမျိုးမဟုတ်ဘူး။ကျွန်မတို့ကလေအပိုင်း၅ပိုင်းပေါ့နော်။ကိုယ်အင်္ဂါပိုင်းမှာသူဘလောက်ထိပြင်းထန်လားအလွန်ပြင်းထန်လားမရှိဘူးလား။နောက်စိတ်ခံစားမှုဘိုင်းမှာလူမှုရေးဘိုင်းမှာနောက်တစ်ခါ social ဘိုင်းမှာနောက်အခြားပေါ့အဲ့လိုမျိုးတွေခွဲပြီးတော့ကျွန်မတို့ကစေ့ရတယ်။အဲ့ဒီမှာ diagnosis ဆိုတာမဟုတ်ဘူးရှင်။ကျွန်မတို့ကမတန်ဆွမ်းမှုအဆင့်ကဘလောက်ရှိတယ်လဲဆိုတာကိုကြည့်ပြီးတော့မှဒါကိုရလာမှသာဒီဘယ်လိုပြောမလဲသူ့ကိုဒီကာကွယ်တာတွေဗာလဲတန်တဲ့ကိစ္စတွေအလုံးကိုဆက်လုပ်လို့ရမယ်ကျွန်တော်နိုင်ငံမှာအဲ့ဒါမရှိသေးဘူးနောက်တစ်ခုကအလုတ်ကင်နဲ့ပတ်သက်တဲ့ဟာညရီနဲ့ပတ်သက်တဲ့ဒီကျွန်တော်ကလေးတွေကအလုတ်အကင်ဆိုတာအရန်ကြီးဝေးပါလေရှင်ဘာလို့လဲဆိုတဲ့ခါကျတော့ဒီရန်ကုန်မှာရှိတဲ့ကလေးတွေတောင်မှာအထူးပညာရေးကျောင်းတွေကအခုကျွန်တော်ရန်ကုန်မှာ23ကျောင်းရှိတယ်အဲ့ဒါတော့မလုံလောက်ပါဘူးအဲ့ဒါတော့မှာပတ်စံတိုက်နေတဲ့ကလေးတွေသွားတာပြီးတော့ဒီအစိုးရအနေနဲ့ဖွင့်ထားတဲ့ကျောင်းကမန္တလေးမှာမတန်တက်ငယ်ချောင်းရှိတယ်ရန်ကုန်မှာမတန်တက်ငယ်ချောင်းရှိတယ်အဲ့ဒါပဲရှိပါတယ်ကျမတို့ကလေးတွေသွားစရာကျောင်းလည်းမရှိပါဘူးပညာရေးဝန်ကြီးဌာနပညာရေးကောလိပ်ပညာရေးတက္ကသိုလ်မှာဆရာဆရာမတွေမွေးထုတ်တယ်အဲ့ဒီမှာဒီကလေးလေးတွေကိုချင်းကပ်ပုံချင်းကန်နေတင်ယူပုံတင်ယူနီးတွေကိုကျမတို့ကလုံးဝမထည့်ထားဘူးဒါပေမဲ့အခုပါပါပြီပါပြီလားပါပြီဆိုတာကအခုကျမတို့မြန်မာနိုင်ငံအထူးပညာရေးအသင်းရဲ့စူးစမ်းမှုတစ်ခုပေါ့နော်2020မှာစပြီးတော့ဟိုကကျေဆရာမတွေစတင်ပို့ချမယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒီကိုတာဆစ်စတမ်းနဲ့ကျွန်တော်လည်းဖြည့်ပြောချင်တာပေါ့နော်အဲ့ဒါနဲ့ဟုတ်ကဲ့လုပ်ငန်းရှင်ရဲ့အဓိကကျွန်တော်ဘာဝဲစဉ်းစားလဲဆိုလို့ရှိရင်ကျွန်တော်ကဒီ profit ပေါ့နော်ကျွန်တော်အမြတ်အစွန်ပေါ့အမြတ်အစွန်ပေါ့နော်မတန်ဆွမ်းခြင်းမဆွမ်းခြင်းကလုပ်ငန်းရှင်အများစုရဲ့ခေါင်းထဲမှာဒါမှမရှိဘူးကိုကဒီလောက်ပဲလုံနိုင်မယ်လို့မတန်ဆွမ်းထင်ထားပေမဲ့ဒီတက်မကလုံနိုင်တာကြီးအများကြီးရှိတယ်အမျိုးသားကော်မတီကကိုတာ system ကိုပြတ်ထန်းရမယ်ဆိုတာပါပြီးသားအဲ့အတွက်ကျွန်တော်တို့ဘာမှတာကြီးတွေးမနေနဲ့စလိုက်ဖို့ပဲလိုတယ်ဟုတ်ကဲ့ဟိုကြုံလာမဲ့ဟာတွေကတော့ကျွန်တော်ဝိုင်းချီချင်းကြပါဘူးရှင်းနေတဲ့အချိန်တွေမှာပဲစလိုက်ဖို့ဆရာကတကဆိုပြီးဟုတ်ကဲ့ဟုတ်ကဲ့ဘာလေးကိုကျွန်တော်စီတူမှာဗာတွေးမိလေဆိုတော့ကျွန်တော်တို့အရင်တော့နိုင်ငံကျော်ပကြီးဆရာကြီးဦးခင်မောင်ဗန်ရဲ့ပကြီးကားလေးကိုကျွန်တော်စီတူမှာသတ်မှတ်ရမိတယ်ဗောနော်ဘာလဲဆိုတော့မျက်မြင်မတန်ဆွမ်းသူတယောက်တောင်းစားနေတဲ့ပုံဆွဲတာဘာရေးထားလဲဆိုတော့တနာချင်းကိုရောင်းစားသူကျွန်တော်တို့မှာရောင်းစရာပစ္စည်းမရှိဘူးလားအကြီးကရွေးကပါလေစားဝတ်နေရေးပြည်လေဖို့ရေဂုံတိတ်ခါရှိတဲ့အလုတ်ကင်တစ်ခုရောက်
ဘာပဲဖြစ်ကျွန်တော်တို့ပဲရှိတယ်ဟိုတန်ဖိုးရှိတယ်လူအရင်အမြစ်တစ်ခုကိုဟိုအချိန်နေပညာတွေနော်လုံအားအင်အားတွေခန္ဓာကိုယ်ဗလာတွေတစ်ခုခုရောင်းခွင့်ရပြီးရောင်းခွင့်ဟိုနေရာရှိတယ်ဆိုတော့ကျွန်တော်တို့တော့ကတော့ဟိုအမှတ်ခံချက်တစ်ခုအနေနဲ့ကျွန်တော်တော့ယုံနေဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုနောက်မှာကျွန်တော်စနေကနိုင်နော်နောက်မှာထပ်ပြီးတော့မှမေးခွန်းမေးရှင်တဲ့လူတွေရှိတယ်လို့ပြောပါတယ်အဲကျွန်တော်တို့နားမကြားရတာဆိုတော့ဒီပညာသင်ပြီးပြီပါเนาะပညာသင်ပြီးလို့အလောက်ကန်အလောက်ရှောက်ခွေးနေရာမှာဟိုအလောက်ကဒန်းတို့ခွင့်ရေးအများကြီးဆုံးရှုံးနေပါအလောက်မရတာများတယ်ပေါ့အဲကျွန်တော်တို့ဒီအလောက်ကန်ခွင့်လန်းနေမှာဟောဒီအားလုံးနဲ့ဒန်းတို့ခွင့်ရေးဟိုရနိုင်လားမလားပေါ့နောက်ရှေ့မှာအဲ့လိုစီစဉ်နေရှိလားကျွန်တော်သိချင်ပါတယ်ဟုတ်ကဲ့နောက်ဘယ်သူဆွေးနွေးဖို့ရှိတယ်ကျွန်တော်တယောက်လောက်တော့လှည့်ပေးချင်ပါတယ်နိုင်ငံသားမပုန်နေရဖို့အတွက်ကိုပထမဆုံးနိုင်ငံသားမပုန်နေလောက်ရတယ်လို့ကျွန်တော်သိထားပါတယ်နိုင်ငံသားမပုန်တင်ရိုက်လို့မရတဲ့အရွယ်ဒီဆိုလို့ရှိရင်ရောဒီမတန်သားမပုန်တင်ရမရအဲ့ဒါလေးကျွန်တော်မေးချင်ပါတယ်ဟုတ်ကဲ့မျိုးသားဆင်လည်းရှိပါတယ်ဟိုကလည်းရှိတော့ရကျွန်တော်ဖြေပါမှာဟုတ်နိုင်ငံသားကပ်ပေါ့နိုင်ငံသားကပ်ရှိရှိမရှိရှိမတန်သားမပုန်နေကျွန်တော်ထုတ်ပေးမှာပါအဲ့အတွက်ပူဇာမလိုဘူးပေါ့နော်ဒါတစ်ချက်ပေါ့နော်ဒီအခွင့်အရေးတွေအမြန်ဆုံးရရှိဖို့အတွက် key stakeholder တွေပေါ့နော်ဒီဖွဲ့စည်းထားတဲ့အဖွဲ့တွေကတကယ်ကြိုးစားဖို့လိုတယ်လို့ကျွန်တော်မြင်တယ်။ဘာလို့ဆိုတော့ကျွန်တော်ခုမြင်တဲ့အမြင်ဆိုရင်အဲ့ဒီဖွဲ့ထားတဲ့အဖွဲ့အစည်းတွေကအစည်းအဝေးတွေပုံမှန်လုပ်ပင်မဲ့တကယ်အကောင့်တွေပုံမှုဘိုင်းမှာအားနည်းနေတယ်။ဟုတ်ကဲ့။ဟိုလေးစစောကတော့နှစ်ဆံနဲ့ဆံမနဲ့နှစ်ယောက်တည်းကဖြစ်နိုင်မယ်ထင်ပါတယ်။ तू ကစစောက registration စစောကမှတ်ဖို့တင် process ကိုပြောနေဟုတ်ကဲ့။မိကွန်းလွာက9မျိုးရှိတယ်ရှင်။ဟိုအသက်မွေးစားနေပြီးတော့2နှစ်အရွယ်နော်။နောက်ပြီးတော့2နှစ်ကနေပြီးတော့9နှစ်အရွယ်နောက်ပြီးတော့9နှစ်ကနေ17နှစ်အရွယ်7နှစ်ကနေ19နောက်ပြီးတော့18 plus ပေါ့နော်အဲ့ဒါတွေအားလုံးကိုကျမတို့အပိုင်းတွေခွဲပြီးတော့မှတ်ပုံတင်ပေးဖို့ဒီစနေတာပေါ့နော်စိတ်ပူစရာမလိုပါဘူးနိုင်ငံသားမှတ်ပုံတင်မရှိခဲ့ရင်တောင်မှဒီမတန်ဆွမ်းမှတ်ပုံတင်ကရမှာပါအဲ့ဒါဆိုတော့ဖြည့်ပြီးသားဖြစ်မယ်ထင်ပါတယ်နော်စောစောတော့ကြံနေသေးတယ်တယောက်ရှိသူစောစောလူတိုင်းဝိုင်းမှာမတန်ဆွမ်းသူတွေပါဝင်ဖို့ရဖို့အတွက်ဆိုလို့ရှိရင်မတန်ဆွမ်းသူတွေဘက်ကရောလက်တလောအနေနဲ့ပါရီပြင်ဆင်ထားဖို့လိုသလဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်အချိန်ရလဲကျွန်တော်ညီကုန်းချုပ်ပိုင်းကိုပဲသွားပါတော့မယ်ကျွန်တော်တခုလောက်တော့ TV ကြည့်နေတဲ့ပြည်သက်တွေရောဒီကပြည်သက်တွေရောကျွန်တော်နည်းနည်းလေးပြန်ပြီးတော့မှမျှဝေပေးချင်တာရှိပါတယ်ကျွန်တော်တို့ဒီနှစ်မတန်ဆန်းသူများနေ့ဆောင်ပုဒ်ကကျွန်တော်တို့ The Future is Accessible ဘာမှလို့ပြန်ထားတာတော့ကျွန်တော်စောစောဆရာကိုမိလိုက်တာအတားစီကင်းရေးညှော်မှန်းလို့မတန်ဆွမ်းလူအခွင့်အရေးပေါ်ဆောင်စုเนาะဆရာအဲ့တော့ဆရာကနေကျွန်တော်ပြန်ဆက်လိုက်ချင်တာလေမတန်ဆွမ်းနေဘာပြင်ထားဖို့လိုလဲဆရာတယောက်ကမေးသွားတဲ့ဟာမတန်ဆန်းနေအဓိကပြင်ရမှာကျွန်တော်စိတ်တက်ခွားတွေအမြင့်မားဆုံးဖြစ်အောင်ပြင်ထားဖို့လိုပါတယ်အခွင့်အရေးတွေပေါ်ပေါက်ဝင်ပြီလေအဲ့အချိန်မှာကိုယ်မှာအဲ့အတွက်အဆင်သင့်မဖြစ်ဘူးဆိုရင်အဲ့အခွင့်လမ်းနဲ့ကျွန်တော်တို့လည်းလက်လွတ်သွားနိုင်ပါတယ်ဆရာဒါဆရာနဲ့ဆိုင်နေမေးခွန်းလို့ကျွန်တော်ထင်ပါတယ်ဒီမတန်ဆွမ်းအခွင့်အရေးကိုကောင်ထယ်ဖို့အပိုင်းမှာခုန policy maker ရယ် policy ကိုကောင်ထယ်ဖို့တဲ့လူရယ်နောက်လူအတိုင်းဝိုင်းရယ်နော် media cso dpo disabled people organization ဟုတ်ကဲ့နောက်တစ်ခုကတော့တစ်ဖက်တဲ့တကိုင်ဖွဲ့စည်းပြီးဟုတ်ကဲ့မြေမြုံမိုင်းတွေကြောင့်လူတွေခြေပြက်လက်ခြေပြက်လက်ဖြစ်ပါတယ်အဲ့ဒါမှာတဲ့တကိုင်တဲ့လူပါတယ်လို့အပြစ်မဲ့ပြည်သူတွေလည်းရှိနေပါတယ်မြေမြုံမိုင်းတွေမသုံးဘူးဒါမှမဟုတ်ရင်လည်းမသုံးလို့မဖြစ်လို့သုံးရင်လည်းတတ်တက် area နဲ့သုံးမယ် register သုံးမယ်ရှင်းလို့ရတဲ့နေရာကိုစရှင်းမယ်တနေ့တစ်လုံးရှင်းသွားရင်ခြေတော်တစ်ချောင်းအသက်တစ်ချောင်းတက်တာအဲ့ဒီမြေမြုံမိုင်းထိသွားတဲ့အပြစ်မဲ့ပြည်သူတွေအတွက်လည်းမတန်ဆွမ်းအခွင့်အရေးတွေကို legalize ဥပဒေတစ်ခုအနေနဲ့ပေါ်ပြပေးဖို့ဒါလေးတွေလိုအပ်တယ်ကြောက်သွားလိုက်မယ်เนาะကျွန်တော်တို့ပညာပေးလုပ်ငန်းတွေဘယ်လောက်ထိလိုအပ်နေသေးလဲဆိုတဲ့ဟာပေါ့လေကျွန်တော်တို့ဒီမတန်ဆွမ်းအရေးကိစ္စဒီတဦးတယောက်နဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးအားလုံးနဲ့ဆိုင်တဲ့ကိစ္စအားလုံးနဲ့ပတ်သက်တဲ့ကိစ္စလို့မြင်ပြီးတော့ဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်ဘယ်ဌာနပဲဖြစ်ဖြစ်မတန်ဆွမ်းကိုခြံခဲ့လို့မရဘူးပေါ့ပြောချင်တာမတန်ဆွမ်းနေအတွက်သုံးဆွဲခြင်းလှုပ်ဆောင်ခြင်းတည်ဒီငွေတွေဟာအလားတမဖြစ်ဘူးဆိုတာပြောချင်ပါတယ်ဒါဒီ investment လောက်တာပါလို့ပြောချင်ပါတယ်ဟုတ်ကဲ့ဥစောလင်းထွန်းကျွန်တော်စစောကပြောသွားတဲ့ဆောင်ပုတ်ပေါ့ဟုတ်ကဲ့အတားစီကင်းရေးညှော်မှန်းလို့မတန်ဆွမ်းလို့ခွင့်ရေးပေါ်ဆောင်စို့ပေါ့ဒီလိုမျိုးဖြစ်ပေါ်ဆိုလို့ရှိရင်ကျွန်တော်တို့ကအရေးကြီးဘလို့ကိစ္စတွေလှုပ်ဖို့လိုလဲပေါ့အဲ့ဒါလေးတွေမဲ့ကျွန်တော်ညီကုန်းချုပ်ပြပါတယ်အင်းအင်းနာချင်းထိုင်းနိုင်ငံတွေမှာမတန်ဆွမ်းသူတွေကတက္ကသိုလ်ကဗမောက်ခါတွေလွတ်တော်အမတ်တွေနော်တီချာကိုအများကြီးပဲဟိုတမရရဲ့အကြံပေးတွေနော်ဟိုအဲ့တဲ့ပို့ပြီးတော့ဟိုဘာစတီဗင်ဟော့ကင်းလို့ကဘာကျော်သိပ္ပံထိတဲ့သိပ္ပံပညာရှင်ကြီးတွေတော့မတန်ဆွမ်းသူတွေဖြစ်နေကြကျွန်တော်တို့စီကဘာကြောင့်မဖြစ်တာလဲဆိုလို့ရှိရင်အဲလက်လန်းပြီးမရခဲ့လို့ကျွန်တော်အဓိကပြောချင်တာကဟိုရှိနေတဲ့ကိုလောက်ရမယ့်အလုပ်တွေထဲမှာ
matan swan tu ni o the twin sin da bi ba jano ro lou ni da jano ro khu chin no chou ya chin ma ya me da mai now music de twa ba o jano ro chou ya ma phit de jano ro crb di ma pyo de lo progressive realization lo pyo de no shi ni de chein ma shi de law ko jano ro sin za ya me now po shi la lo shin de na po bi lo sin za ya me pyo chin da ga let's see ရှိနေ ချိန် မှာ ဘယ်တော့ မှ လက် မ ချောင် ကြ ပါ နဲ့ လို့ ကျွန်တော် ပြော ချင် ပါ တယ် ဟုတ် ကဲ့ ကျွန်တော် ဆရာမ တို့ လူ ပွဲ စီ က ကျွန်တော် တို့ မြန် မြန် ဆက် ဆက် ပြောင်း လဲ ဖို့ ဆို လို့ ရှိ ရင် ကျွန်တော် တို့ ဘာ တွေ များ ပြောင်း ဖို့ လိုနေ မလဲ ပေါ့ ဆရာမ ဟုတ် ကဲ့ awareness အ ਮਾਈ လို့ ရယ် ဆို တာ ဆက် ခဲ့ တယ် ပေါ့ နော် media က လည်း အရန် ရေး ကြီး ပါ တယ် ကျွန်မ က audition ရှိ တဲ့ သား ရဲ့ meeting ဆို တဲ့ ခါ ကျွန်မ အ နေ နဲ့ က ကျွန်မ ကို တိုင် ခန်းစား ပြီး တော့ ကျွန်မ ကို တိုင် ရေး ထား တဲ့ တခြင်း ရှိ ပါ တယ် ဘယ် မိဘ မ ဆို ဘယ် meeting မ ဆို ဘယ် meet ဖ ခင် မ ဆိုမတန်ဆွမ်းကလေးတယောက်မွေးလာပါစေလို့ဆုတောင်းခဲ့တဲ့လူဆိုတာရှိပါမလားရှင်။နော်မရှိပါဘူးနော်။ဒါပေမဲ့ဒီကလေးတယောက်ကိုကျမတို့မွေးလာပြီဆိုလို့ရှိရင်ဒီကလေးလေးကိုဆက်ဆချင်းကျမတို့ကလက်မခံနိုင်သေးဘူးဆက်ဆချင်းပေါ့နော်။ဒါပေမဲ့နောက်ပိုင်းမှာကျမတို့ကဒါလေးကိုလက်ခံပြီးတော့ဒီကလေးလေးကိုကျမတို့ဘယ်လိုမျိုးလက်ချင်းပြုစုပြောထောင်ပေးနိုင်မလဲဆိုတဲ့ဟာလေးကိုဒီခံစားပြီးတော့ကျမရေးထားတယ်။မတန်ဆွမ်းသူတွေတက်ကိုကျမတို့ကစူးစမ်းကြမယ်ဆိုတဲ့ဟာပေါ့နော်။အဲ့ဒါကျမဘာလုပ်နေလဲဆိုတော့ကျမသားလေးက early intervention မမိခဲ့ဘူး။မမိခဲ့တဲ့အတွက်ကိုကျမသားလေးဟာ independent ဖြစ်ဖို့ကတော်တော်ကိုခဲရင်းနေ။အဲ့ဒီစိတ်နဲ့ကျမအခုဆရာမတယောက်ဖြစ်လာတယ်။အထူးပညာရေးတင်မှာ facilitator တယောက်ကျမနေလှည့်ပြီးတော့လေကျမအကုန်သိပညာပေးတင်တဲ့နေကျမလိုက်လုပ်ပါတယ်ကျမရဲ့ကလေးအတွက်မဟုတ်တော့ဘူးကျမကနောင်ဖြစ်လာမယ်ကလေးလေးတွေအတွက်ကိုကျမကအများကြီးကျမလုပ်ပါတယ်ကျမတို့အတင်းနေနောက်ကအော်ဒဇင်ကားတစ်ခုကိုရိုက်ထားပါတယ်အဲ့ဒီအော်ဒဇင်ကားကိုကြည့်ရင်ကြည့်ချင်းအဖြစ်လဲဒီကလေးလေးတွေကိုဘယ်လိုမျိုးပံ့ပိုးကူညီရမလဲဘယ်လိုမျိုးလုပ်ရမလဲဆိုသိလာတယ်ပေါ့နော်ကျမတို့ဒီ awareness အများကြီးလိုပါတယ်လို့ပဲကျမပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကာတွန်းဆရာလည်းကျွန်တော်ပေးချင်ပါတယ်လူနှစ်ယောက်ရက်နေတယ်ပေါ့နော်အဲ့ဒါလေးဆွဲထားတယ်တယောက်ကဟိုပေါ့ခြေထောက်တစ်ဖက်မပါဘူးပေါ့နော်သူခန္ဓာကိုယ်မပြည့်စုံဘူးပေါ့ဒီဘက်ကလူကကြတော့ခန္ဓာကိုယ်ပြည့်စုံတယ်အဲ့မယ်ခန္ဓာကိုယ်ပြည့်စုံတဲ့လူကခန္ဓာကိုယ်မပြည့်စုံတဲ့လူကိုလက်ညှိုးထိုးပြီးတော့လောင်နေတာပေါ့နော်ဘာကြောင့်ဒါလေးကိုဆွဲလဲဆိုတော့ကျွန်တော်တို့ငယ်ငယ်တုန်းကလည်းမသိခဲ့ဘူးမသိခဲ့တဲ့အခါကျတော့ဒီလိုမျိုးမတန်ဆွမ်းတဲ့လူတွေကိုကျွန်တော်တို့နှိမ်တယ်လို့ဖြစ်ခဲ့တာတွေရှိတယ်ဆိုတော့အဲ့အမျိုးတွေကဘာကြောင့်ဖြစ်လဲဆိုတော့ပညာမရှိလို့ပေါ့ဒါကြောင့်မို့ကျွန်တော်ကခေါင်းထဲမှာဟိုပေါ့အုံနောက်တော့မထည့်ဘူးဘာလို့အုံနောက်မထည့်ဘူးလဲဆိုတော့ကျွန်တော်အုံနောက်ထည့်လိုက်လို့ရှိရင်ဒီဟိုပါပေါ့အသည့်ညံရေဟိုပါဖြစ်တဲ့လူတွေကိုပြောရလို့ဖြစ်မှာသလိုစာအုပ်လေးတွေထည့်လိုက်တာခြေထောက်တစ်ဖက်မပြည့်စုံတဲ့လူမှာကြတော့ခြေထောက်တစ်ဖက်ခန္ဓာကိုယ်မပြည့်စုံပေမဲ့သူအုံနောက်ထဲမှာခေါင်းထဲမှာစာအုပ်တွေအများကြီးရှိတယ်ဒီဘက်ကလောင်ရည်နေတဲ့လူကကြတော့ခန္ဓာကိုယ်ပြည့်စုံပေမဲ့လို့စာအုပ်ကပါပါလေးပဲရှိတယ်ဘာဖြစ်လို့လဲဆိုတော့သူကအသိပညာနည်းလို့မို့သူလောင်ရည်နေတာပေါ့နော်အဲ့ဒါလေးဆွဲထားပါဗျာကျေးဇူးတင်ပါတယ်မြမလူအဖွဲ့အစည်းကမတန်ဆွမ်းတွေပေါ်မှာဘယ်လောက်အလေးထားလဲဘယ်လိုမျိုးဆက်ဆံနေလဲမတန်ဆွမ်းတွေရဲ့လိုအပ်ချက်ကဘာလဲမြမလူအဖွဲ့အစည်းကရောမတန်ဆွမ်းတွေကိုဘယ်လိုမျိုးဆက်ဆံတင်တယ်လဲဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဲ့တော့ဒီဘိတ်မှာလဲမတန်ဆွမ်းသူအရင်နဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တာကျွန်တော်တို့ဒါပထမဆုံးအကြိမ်လို့ကျွန်တော်နားလည်ပါတယ်အဲ့တော့နောက်ထပ်ဆွေးနွေးကြရည်အများကြီးကြောင်းပါပါနောက်ထပ်ဆွေးနွေးခြင်းနေဆိုတော့ကျွန်တော်တို့ဒီဒီဘိတ်ရဲ့ Facebook ရှိပါတယ်အဲ့မှာဆက်ပြီးတော့မှဆွေးနွေးလို့ရပါတယ်ကြည့်ရှုအားပေးတဲ့အတွက်အကုန်လုံးကျေးဇူးတင်ပါတယ်ကျွန်တော်နေတင်ကြီးပါ